အားလုံးပဲမင်္ဂလာပါမနေ့တုန်းကမျှဝေပေးထားတဲ့ lab preset သိမ်းနည်းနဲ့ပြန်လည်အသုံးပြုနည်းဗီဒီယိုလေးကိုကြည့်ပြီးသွားပြီလို့ထင်ပါတယ်တကယ်လို့မကြည့်ရသေးဘူးဆိုရင်သွားပြီးတော့ကြည့်ရှုပေးဖို့အကြံပြုချင်ပါတယ်ဘာကြောင့်လဲဆိုတော့အဲ့ဒီဗီဒီယိုကိုကြည့်လိုက်တဲ့အခါမှာပို့ပြီးတော့ပေါ့နော်ဒီဗီဒီယိုနဲ့အဆက်ဆက်ရှိပြီးတော့ပိုနားလည်သွားမှာဖြစ်ပါတယ်ဒီနေ့မှာတော့မိမိတို့စိတ်ကြိုက်ကာလာချိန်ပြီးသားအယောင်တွေကိုပေါ့နော် lab preset အနေနဲ့တိတ်နာမဟုတ်ပဲနဲ့နောက်ထပ်ပေါ့နော်အဲ့လိုမျိုးနည်းတူပဲ look preset အနေနဲ့ထပ်ပြီးတော့တင်စီရဲ့ပုံစံလေးကိုပြပြပေးသွားမှာဖြစ်ပါတယ်ဒီမှာဒီဗီဒီယိုရုပ်ကတ်၄ခုပါဆိုလို့ရှိရင်မနေ့ကပေါ့နော်ပြထားတဲ့ဗီဒီယို၄ကတ်ပဲဖြစ်ပါတယ်ဒီမှာဒါဆိုလို့ရှိရင်ဒီစိမ်းရောင်လေးနဲ့အနီရောင်လေးတွေတွင်ထားတဲ့ရောင်ပေါ့နော်ဒါဆိုလို့ရှိရင်လိမ်မွေရောင်တွင်ထားဖြစ်ပါတယ်ဒါကြတော့ခရမ်းရောင်ပေါ့နော်ခရမ်းရောင်တွင်ထားတဲ့ကာလာဖြစ်ပါတယ်ဒါဆိုလို့ရှိရင်နောက်ခံကိုစိမ်းပြာလေးတွင်ထားတာဖြစ်ပါတယ်ဒီကာလာ preset လေးတွေကို look file အနေနဲ့တင်ပြသွားမှာဖြစ်ပါတယ်တင်ပြီးတော့ပေါ့နော်ပြန်လဲအသုံးပြုပြသွားမှာဖြစ်ပါတယ်အဲ့တော့ဒီမှာဒီချောင်းလေး၃ချောင်းနှိပ်မယ် look file အနေနဲ့တင်ပါနော်အခုဟာအဲ့တော့ဒီရုပ်ကတ်ကိုနှိပ်မယ်နှိပ်ပြီးတော့ဒီ lumetri color လေးကိုပေါ့နော်ဒါလေးကိုတင်မှာဖြစ်တဲ့အတွက်ဒီလူမကြီးကာလာကိုသွားမယ်ဒီမြင်းချောင်းလေး၃ချောင်းနှိပ်မယ်ပြီးရင်မနေ့ကတော့ဒီ .q file နဲ့တင်သွားဖြစ်ပါတယ်ဒီနေ့ကတော့ look file နဲ့တင်ပြသွားပါမယ် export look ပေါ့နော် export look ကိုနှိပ်မယ်ပြီးရင်တင်မဲ့နေရာသွားမယ်ပေါ့နော်နာမည်ပေးမယ် look ပေါ့နော်ဖွင့်လိုက်မယ်ပြီးရင်ဒါလေးကိုဒီဟာပထမဆုံးကပ်ဖြစ်တဲ့အတွက် e လို့ပြလိုက်မယ်နော် e 6ဒီနောက်တစ်ခုဒီကတ်ကိုလည်းသိမ့်မယ်ဒီကြောင်လေး၃ကြောင်သွားမယ် export log ဒီနောက်တစ်ခုကျတော့ b ပေါ့နော်ဒီလိုသိမ့်မယ်ဒီ c ဒီနောက်ကကတ်ကိုလည်းသိမ့်မယ် c ပေါ့ c ဒီနောက်ကနောက်ဆုံးကတ်ကနောက်လေးသိမ့်မယ်ဒီညလေးတော့ညလေးနဲ့ export log ဒါလည်းဒီစစ်ဒါဆိုလို့ရှိရင်ဒီ log file လေးခုကိုတင်ပြသွားဖြစ်ပါတယ်ဒီလေးခုကိုပြန်ပြီးတော့တုံးပြမယ်ဆိုလို့ရှိရင်အခုဒီမှာပေါ့နော်ဒီချိန်မီတာကာလာကြီးကိုဖြတ်လိုက်တော့မယ် original အတိုင်းပဲထားလိုက်မယ်အခုဒါ original အတိုင်း original မှာကိုကအရင်ကချိန်ထားတယ်ပေါ့နော်ကိုတင်ထားတယ် log preset လေးကိုတွားပြီးတော့ခေါ်မယ်comment ဆိုလို့ရှိရင်မနေ့ကတော့က left file ကိုကြတော့ဒီ basic correction နဲ့မှာသွားပြီးတော့ခေါ်တာဖြစ်ပါတယ်သူက left ကကြတော့ basic တဲ့ပါเนาะအခုနောက်တစ်ခု look file ကကြတော့သူက created တဲ့ပါเนาะ created တဲ့ကသွားပြီးတော့ခေါ်မှာဖြစ်ပါတယ်ဒီမှာ look ဆိုတာလေးရှိရယ် name ဆိုတာနှိပ်မယ် browse ကိုသွားမယ်နှိပ်ပြီးတော့အခုဒီမှာခုနကတော့နာမည်ပေးထားတဲ့ folder ပေါ့เนาะအဲ့ folder look ဆိုတဲ့ folder ထဲမှာA ပေါ့နော် A ဆိုတဲ့နာမည်ပေးထားတယ်ခုနက A ကိုနှိပ်ပြီးတော့ open နှိပ်လိုက်ဒါဆိုလို့ရှိရင်ဒီမှာဘာမှပြန်ချိန်ရမလို့ဘဲနဲ့ပေါ့နော်ခုနကာလာအတိုင်းပြန်ပြီးတော့ click ချက်နှိပ်ရုံနဲ့ပေါ့နော်ခုနကာလာကိုပြန်ရရှိမှာဖြစ်ပါတယ်ပြီးရင်နောက်တစ်ခုဒီကတ်ကိုလည်းဖြတ်လိုက်တော့မယ်ဖြတ်ပြီးတော့ original တိုင်းထားမယ်ဒါဘာမှမပြန်သေးတဲ့ကြောင့်ဒါကိုခုနကကာလာဘက်လေးကိုတွတ်ထည့်မယ်ဒီ log webinar now ကိုနှိပ်မယ်ပြီး browse ဒါ b ပေါ့နော်ဒုတိယကတ်ဒါဆိုလို့ရှိရင်ဘာမှချိန်ပြမလို့ပဲနဲ့ဒီခုနကိုတင်လိုက်တဲ့ log preset အတိုင်းလေးပဲအရောင်ဝင်သွားရပါတော့ပြီးရင်ဒီတတိယကတ်ကိုလည်းကိုတင်ထားတဲ့ preset ကိုတွားထည့်မယ်ဒီတိုင်းကိုဖြတ်လိုက်တော့မယ်နော်ဖြတ်လိုက်မယ်ပြီးရင်ဒီမှာ created တဲ့က log တဲ့က browse နဲ့ c ပေါ့နော်ဒါလေးကို open လိုက်မယ်ဒါဆိုလို့ရှိရင်ဘာမှချိန်ပြမလို့ပဲနဲ့ click ချက်နှိပ်ရုံနဲ့ color setting ကိုမိမိတို့စိတ်ကြိုက်အလွယ်ရသွားပါတော့အဲ့လိုမျိုးလေးပြီးရင်နောက်တစ်ခုဒါလေးကိုလည်းဖြတ်လိုက်တော့မယ်ဖြတ်ပြီးရင်ဒီမှာသွားပြီးတော့ခေါ်မယ် look တဲ့က browse ကိုနှိပ်မယ်ပြီးရင် d ပေါ့နော် open ဒါဆိုလို့ရှိရင်ချိန်ကြည့်ပြီးသား auto color လေးကိုတန်းပြီးတော့ရရှိမှာဖြစ်ပါတယ်အဲ့တော့ဒါ log file အနေနဲ့တင်တာပေါ့နော်ပြီးရင်နောက်တစ်ခုအနေနဲ့တင်လို့ရသေးတယ်ကိုယ်တွေချိန်ထားတဲ့ color တွေကိုဘယ်လိုတင်မလဲဆိုတော့ preset ပေါ့နော် preset ဆိုတာသူကကြတော့ preset effect ပေါ့နော်
အဲ့ preset အနေနဲ့တင်လိုက်မယ်ဆိုလို့ရှိရင်တခါတည်းပေါ့နော်ဒီ effect ထဲမှာရောက်သွားမှာခုနလိုမျိုးတွားပြီးတစ်ခုချင်းစီတွားခေါ်စရာမလိုတော့ပါဘူးဒီ effect ထဲကို effect panel တွေကိုတန်းပြီးတော့ auto ရောက်သွားမှာဖြစ်ပါတယ်အဲ့ထဲကနေပြီးတော့မှခေါ်ထည့်လိုက်လို့ရှိရင်တန်းရောက်တယ်ပေါ့နော်အဲ့တော့ဒီမှာတိတ်တဲ့ဒီနေရာလေးပေါ့နော် lumetri color ဆိုတဲ့နေရာလေးကိုနှိပ်မယ်ပြီးဒီမှာပေါ့နော်ဒီမှာ save preset ပေါ့နော် save preset ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်ပြီးဒီမှာနာမည်ပေးမယ်ပေါ့နော်နာမည်ပေးမယ်ဒါမန္တလေးပေါ့နော်ဒါမန္တလေးရှုခင်းဖြစ်တဲ့အတွက်မန္တလေးပေါ့မန္တလေးဆိုပြီးတင်လိုက်မယ် okay ဒါဆိုလို့ရှိရင်တင်လိုက်ပြီ preset အနေနဲ့တင်လိုက်ပြီတွားကြည့်မယ်ဒီမှာပေါ့နော်ဒီမှာ effect ထဲမှာမန္တလေး preset ဆိုပြီးတော့ဝင်သွားပြီဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီ preset ပေါ့နော် save preset နဲ့တင်မယ်ဆိုလို့ရှိရင်တခါတည်းဒီ effect ထဲကိုတန်းရောက်တယ်ပေါ့နော်ပြီးရင်နောက်တစ်ခုတင်မယ်နောက်တစ်ခုsave preset လုပ်မယ်ဒါ orange ပေါ့နော် color orange color preset ပေါ့နော်okay နေလိုက်မယ်ပြီးရင်ဒီမှာတွားကြည့်မယ် effect panel ထဲမှာorange color preset ဆိုပြီးတော့ရောက်နေဖြစ်ပါတယ်ပြီးရင်ဒီတတိယအရာဒါ blue color ပေါ့နော်save preset ဆိုပြီးနေမယ်ဒါကြတော့မန္တလေးတောင်ပေါ့နော်မန္တလေးဟဲ့ပေါ့နော်ပြီး okay ဒါဆိုလို့ရှိရင်ဒီမှာ preset ထဲမှာရောက်နေတယ်မန္တလေးဟဲ့ဆိုပြီးတော့ပေါ့နော် preset ရောက်နေတယ်ဒီမှာ color 3ခုရှိပါတယ်နာမည်လေးနဲ့ပေါ့နော်ပြီးရင်နောက်တစ်ခုအဲ့ဒါပြလိုက်မယ် save preset နဲ့ဒါကြတော့ my preset ပေါ့နော် my preset တင်မယ်ပြီး okay ဒါဆိုလို့ရှိရင်ဒီမှာ၄ခုပေါ့နော်ဒီ၄ခုရောက်သွားပြီဖြစ်ပါတယ်အဲ့တော့ဒီ၄ခုကိုပြန်ပြီးတော့သုံးကြည့်မယ်အခုဒီမှာဒီချိန်ထားတဲ့ color တွေကိုဒီ lumetri color တွေကိုဖြတ်လိုက်မယ်ဒါတွေလည်းဖြတ်လိုက်မယ်ဒီ color တွေလည်းအကုန်လုံးဖြတ်လိုက်မယ်ပြန်ထည့်ပြမယ်ခုနက preset လေးတွေကိုဒါအကုန်လုံးဖြတ်လိုက်ပြီမရှိတော့ဘူးဆိုလို့ရှိရင်အခုဒီမှာခုနကရောက်နေရပေါ့နော်ဒီ effect panel တွေကိုတွားမယ်ဒီမှာအခုဒါမန္တလေးပေါ့နော်မန္တလေးဆိုပြီးတော့ထည့်မယ်ဒီမှာမန္တလေးပေါ့နော်ဒါလေးကိုနှစ်ချက်နှိပ်လိုက်နှစ်ချက်နှိပ်ရတာနဲ့တန်းပြီးတော့သူက auto တန်းပြီးတော့ color ဝင်သွားပြီပေါ့နော်ဒါလေးကလည်းလွယ်ပါတယ်ဒီ preset အနေနဲ့လည်းတင်လို့ရတယ် look အနေနဲ့လည်းတင်လို့ရပါတယ်ဟိုဒါကတော့ပို့ပြီးတော့လွယ်တယ်ဒါပေမဲ့သူကအများကြီးတင်လို့ရှိရင်တော့မျက်စိရှုပ်တယ်ပေါ့နော်ကိုက10မျိုးလောက်လေးပဲကိုအကြိုက်ဆုံး color လေးတွေ preset လေးအနေနဲ့ပေါ့နော်တင်ထားပြီးတော့သုံးလို့ရပါတယ်ပြီးနောက်တစ်ခုဒါလေးကိုနှစ်ချက်နှိပ်လိုက်မယ်ဒီမှာ auto ဝင်ပြီးသားဖြစ်သွားတယ်ပြီးရင်နောက်တစ်ခုဒါကြတော့ဘာနာမည်လဲဆိုတော့မန္တလေးဟဲပေါ့နော်ဒါမှတန်းပြီးတော့ color ဝင်သွားပြီနောက်တစ်ခုဒါကြတော့ဘာနာမည်လဲဒါက my preset ပေါ့နော်ဒါလေးကိုနှစ်ချက်နှိပ်လိုက်မယ်ဒီမှာဒီမှာ color တန်းပြီးတော့ပေါ့နော်ဘာမှမချိန်ရမလို့ပဲနဲ့ကိုတင်ထားတဲ့ color အတိုင်းကိုပြန်ရတာဖြစ်ပါတယ်အဲ့တော့ကိုရီးယားဒီ preset တွေလည်းတင်တက်သွားပြီကိုဆက်နဲ့ကိုကြတော့အဆင်ပြေသွားပြီကိုရဲ့တကယ်ချင်းတွေကိုဒီ preset လေးတွေကိုပေးတာဖြစ်ဖြစ်ပြန်ရောင်းတာဖြစ်ဖြစ်ပေါ့နော်ကိုက preset တွေကိုပြန်ရောင်းချင်တာဖြစ်ဖြစ်ဆိုလို့ရှိရင်ဒီတင်ထားတဲ့ဒီ effect တွေက preset တွေကိုပြန်ပြီးတော့သူကလည်း export ပြန်ထုတ်ရမယ်နော် export ထုတ်ပြီးမှသူများကိုပေးလို့ရမှာလေအဲ့တော့ဒါလေးကိုဒီပထမဆုံးဥစားလေးကို export ထုတ်မယ်right click မှာပေါ့နော် export preset ဆိုပြီးတော့နှိပ်လိုက်မယ်ပြီးရင်သူရဲ့နာမည်ပေးမယ်ပေါ့နော်ဒီရက်မှာသွားပြီးတော့နာမည်ထပ်ပေးမယ် preset ပေါ့နော်ဒါကြတော့ပြီးရင်ဒီမှာသိမ်းမယ်ဒါဘာကာလာလဲဆိုတော့မန္တလေးဟဲ့ပြီးရင် save ပြီးနောက်တစ်ခုဒါလည်းသိမ့်မယ်ဒီမန္တလေးဟဲ့ပြီးဒီအောက်က
Mandalay preset ဒါလည်းတိတ်မယ်ဆိုရင် export preset နာမည်ရေးမယ်နာမည်ကတော့ကိုကြိုက်တယ်လို့ပေါ့နော်ကို color ပေါ်မူတည်ပြီးတော့ကိုယ့်ဘာကိုအဆင်ပြေတယ်လို့ပေးလို့ရပါတယ်ဒီမှာနော်ခုနက Mandalay hair ဆိုတဲ့ preset လေးရောက်နေပြီနောက်တစ်ခုတင်လိုက်မယ် save နောက်တစ်ခု my preset တင်မယ်ဖြတ်ချင်တယ်ဆိုရင် delete ကိုနှိပ်ရမှာနော် delete ဖြတ်ချင်တယ်ဆိုရင် delete ပြီးရင်ခုနကတင်လိုက်တဲ့ preset လေးတွေကိုဟိုပါပေါ့နော်ခေါ်ထည့်ချင်တယ်ဆိုလို့ရှိရင် import preset ပေါ့နော်အခုက export လုပ်တာဖြစ်တဲ့အတွက် export ပေါ့နော် export preset ဒါကြတော့ဗာလဲဆိုတော့ my preset ပေါ့ပြီး save ပြီးအောက်ကကြတော့ orange color exportဒါဆိုရင်ဒီမှာ၄ခုပေါ့နော် color ၄ခုတင်ပြီးပါပြီတင်ပြီးသွားဆိုတော့ဒီမှာဒါလေးပေါ့နော်ဒီ preset လေးကိုဖွင့်မယ်ဒီမှာဒီ၄ခုကို copy ယူပြီးတော့ပေါ့နော်သူများပေးလို့ရတယ်ရောင်းလို့ရတယ်ပေါ့နော်ဒီ၄ခုအဲ့တော့အခု save ထားတဲ့ဒီ look preset လေးတွေကိုပြန်ပြီးတော့ပေါ့နော်အသုံးပြုပြမယ်ဘယ်လို import လုပ်မလဲပေါ့နော် import လုပ်ပြပြီးမှဖြစ်ပါတယ်ဒီကိုယ့်ရဲ့စတဲ့ရရှိနေတာကိုပြန်ဖြတ်လိုက်နော်ပြန်ဖြတ်လိုက်တော့ဖြတ်မယ်ဆိုရင် delete ပေါ့နော် okay delete ရှိတော့နော်အကုန်လုံးဖြတ်လိုက်ပြီရှိတော့ preset ထဲမှာအဲ့တော့ဒီ preset file နဲ့ကိုခုနကပေါ့နော်ဒီလေးခုကိုပြန်ပြီးတော့ import လုပ်ပြမယ်ဒါမှအထဲကိုဒီ effect ထဲကိုရောက်မှာပေါ့နော်အဲ့တော့ right click import preset ကိုနှိပ်ရမှာဖြစ်ပါတယ်ဒီမှာဒီ preset လေးကိုနှိပ်မယ်import preset ကိုနှိပ်မယ်ခုနကလေးခုကိုထည့်လိုက်ပေါ့နော်ဒီလေးခုကို select ပြီးတော့ open ထည့်လိုက်ဒါဆိုရင်ဒီမှာရောက်သွားပြီเนาะနောက်တစ်ခုထပ်ထည့်မယ် import preset open import preset เนาะဒီလေးအဲ့တော့ဒီဗီဒီယိုလေးကိုကြည့်ပြီးတော့မိမိတို့ချိန်ညီပြီးသား color တွေကို preset အနေနဲ့တင်တက်သွားပြီတင်ပြီးသား preset တွေကိုလည်းပြန်ပြီးတော့ import လုပ်တတ်သွားပြီเนาะအဲ့လိုမျိုးလုပ်တတ်သွားပြီလို့ရှိရင်ကိုကသူများကိုပြီးတာပဲဖြစ်ဖြစ်ရောင်းတာပဲဖြစ်လုပ်လို့ရပါပြီဒီ preset လေးတွေကိုကိုယ့်ဘက်ကိုပေါ့နော်ပြန်သုံးချင်တာပဲဖြစ်ဖြစ်ပေါ့နော်တင်ထားလို့ရပါတယ်အဲ့တော့ဒီသင်ခန်းစာလေးကိုကြည့်ပြီးတော့အကျိုးတစ်စုံတရာရရှိမယ်လို့ညွှန်လင့်ပါတယ်တကယ်လို့မိတ်ဆွေတို့အတွက်ဒီဗီဒီယိုလေးကအကျိုးရှိရဆိုလို့ရှိရင်အောက်က comment မှာ yes လို့ရေးခဲ့ပေးပါရှင်နောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြမယ်နော်ကျေးဇူးတင်ပါတယ်